အားလုံးပဲမင်္ဂလာပါဖိုက်တာဇုံမြန်မာကနေကြိုဆိုလိုက်ပါတယ်ပြီးခဲ့တဲ့နိုဝင်ဘာလမှာကျင်းပခဲ့တဲ့113ပြိုင်ပွဲမှာဆိုရင်ကျွန်တော်တို့ရဲ့မြန်မာစစ်ဘောအုံးကြီးအောင်လအဆန်းဟာဂျပန်ဝါရင်ဖိုက်တာကြီးယူရှင်အိုကာမီကိုပထမအချီမှာတင်အလဲထိုးအနိုင်ယူလိုက်နိုင်ပါတယ်ဒီပွဲကအောင်လအဆန်းကိုချန်ပီယံလမ်းကြောင်းပေါ်ပြန်တင်ပေးလိုက်တဲ့ပွဲပဲဖြစ်ပါတယ်လက်ရှိမှာဆိုရင်တော့အောင်လအဆန်းဟာနောက်ပွဲအတွက်စာချုပ်မှာလက်မှတ်ထိုးလိုက်ပြီဖြစ်ကြောင်းပြည်သက်တွေကိုအသိပေးလာပါတယ်ရတရပတ်အနေငယ်တွင်မှသူ့ရဲ့ပွဲဖြစ်လာလိမ့်မယ်လို့လည်းပြောသွားပါတယ်ဒါကြောင့်အောင်လာရဲ့နောက်ပွဲဟာလာမယ့်ဇန်နဝါရီလတွေမှာပဲဖြစ်လာနိုင်ပါတယ်။အောင်လာနဲ့အိုကာမီပွဲစဉ်ပြီးမှလည်းချက်ထွေကအောင်လာကိုဇန်နဝါရီမှာပွဲထက်တည်ပေးမယ်လို့ပြောခဲ့ကြောင်းလည်းသိရပါတယ်။အောင်လာရဲ့ပွဲကဇန်နဝါရီလမှာဖြစ်လာဖို့တေချာသလောက်ရှိနေပါတယ်။ဇန်နဝါရီလထဲမှာတော့ One Championship ကပြိုင်ပွဲနှစ်ပွဲကျင်းပသွားဖို့ရှိပါတယ်။ Amazon Prime မှာပြသမဲ့ One World Prime Video 10ပြိုင်ပွဲနဲ့မွေထိုင်းကိုအစစ်မြစ်တင်ဖို့အတွက်နာမည်ကျော်မွေထိုင်းဖွဲ့တစ်ခုဖြစ်တဲ့ Lupini နဲ့ပူးပေါင်းကျင်းပမယ့် One Lupini Wine ပြိုင်ပွဲတို့ပဲဖြစ်ပါတယ်။ဝဲလူပိနေပွဲပြိုင်ပွဲဟာလူပိနေလေးကြီးရဲ့ကွင်းမှာသာကျင်းပမယ်တာမယ်ပြိုင်ပွဲတစ်ပွဲသာဖြစ်ပါတယ်။နောက်ပြီးမွေထိုင်းတွဲဆိုင်တွေကိုသာပွဲထုတ်လာမှာပါ။ဒါကြောင့်ဒီပြိုင်ပွဲမှာတော့အောင်လအဆန်းရဲ့တွဲဆိုင်ပါဝင်လာနိုင်ခြင်းမရှိပါဘူး။ One or Prime Video 6ကတော့ American မှာပြသမယ်ပြိုင်ပွဲလေးဖြစ်ပါတယ်။ဒါကြောင့်ဒီပြိုင်ပွဲကတော့အဓိကတွဲဆိုင်တွေပွဲထုတ်မဲ့ပြိုင်ပွဲပါ။အောင်လအဆန်းအဆိုရင်လည်းနိုင်ပွဲပြန်ရထားတဲ့ပြင် American မှာခြေဆိုင်တဲ့ Fighter လေးဖြစ်ပါတယ်။ဒါကြောင့်ဒီတစ်ခါတော့အောင်လကို Prime Video ပွဲမှာပွဲပေးမယ်ထင်ပါတယ်။လက်တလုံးမှာတော့အောင်လာရဲ့ပွဲကလာမယ့်ဇန်နဝါရီမှာကျင်းပမယ့် One or Prime Video 10ပြိုင်ပွဲမှာဖြစ်လာမယ်လို့သုံးသပ်ထားလို့ရပါတယ်။ပြိုင်ပွဲရဲ့အခြေအနေနဲ့တခြားကိစ္စတွေပေါ်မူတည်ပြီးတော့လည်းအပြောင်းအလဲဖြစ်နိုင်ပါသေးတယ်။ Rainier D Rider ဟာ Anatoly Malikin နဲ့ပွဲမှာဒဏ်ရာပြဿနာရှိထားပြီးအနားယူရအောင်မှာဖြစ်ပါတယ်။ဒါအပြင်အောင်လာကလည်းကပတ်လူခွင့်ရေအတွက်ဆိုရင်နိုင်ပွဲတွေရဖို့လိုပါသေးတယ်။ဒါကြောင့်အောင်လာရဲ့နောက်ပွဲက Rainier နဲ့တော့ဖြစ်မလာနိုင်သေးပါဘူး။နောက်တစ်ပွဲလောက်အနိုင်ယူပြီးမှ Rainier ထံကနေကပတ်စိန်ခေါ်ခွင့်ရလာနိုင်ပါတယ်။ယူရှင်အိုကာမီနဲ့ပွဲပြီးမှအောင်လနံပါတ်တက်စင်ခေါ်ထားတဲ့ Fighter ကတယောက်သာရှိပါသေးတယ်။သူကတော့ Rainier D Rider နဲ့ပွဲတည်ပြီးမှပွဲပြတ်ထားတဲ့ Fighter သစ်ရှမေးအဒူလက်ပဲဖြစ်ပါတယ်။ရှမေးအဒူလက်ကလည်းလက်ရှိချိန်ထိတွဲဆိုင်မရသေးတာကြောင့်သူကအောင်လရဲ့နောက်ပြိုင်ပဲဖြစ်လာနိုင်ချေအများဆုံးပါ။ One Championship ကဝိတ်တန်းသီးသီးမှ Fighter သစ်တွေများစွာကိုလည်းစာချုပ်ချုပ်ခေါ်ယူထားပါသေးတယ်။ဒါကြောင့်အောင်လရဲ့နောက်ပြိုင်ပဲဟာတခြား Fighter အသစ်တွေတဲကလည်းဖြစ်လာနိုင်ပါတယ်။အောင်လာတို့တွဲဆိုင်ကို One Championship ကမကြခင်မှာပဲကြီးညာလာတော့ပွဲရှိနေတာကြောင့်စောင့်ကြည့်သွားရမှာဖြစ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။အောင်လာတရားနောက်ပွဲအတွက်စာချုပ်မှာလက်မှတ်ထိုးလိုက်ပြီဆိုတဲ့အကြောင်းကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။အဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။